ကျွန်တော်လာမယ့်အဒီစက်တင်ဘာ14ရက်နေ့စနေနေ့နေပြီးတော့မှကျွန်တော်တို့2020နဲ့လူမှုကွန်ရက်ကရက်ဆိုပြီးတော့ဒီပွဲတစ်ခုလုပ်ပါမယ်ဗျာအဓိကကတော့ဒီ2020ရွေးကောက်ပွဲပေါ့လေမြန်မာနိုင်ငံအတွက်အရေးကြီးတဲ့အကူပြောင်းဖြစ်တဲ့2020ရွေးကောက်ပွဲအပေါ်မှာလူမှုကွန်ရက်ဖြစ်တဲ့ဒီဆိုရှယ်မီဒီယာပေါ့လေဒီ Facebook တို့ပါတို့ကဘလို့အကျိုးသက်ရောက်မလဲဘာတွေကောင်းကျိုးတွေရှိသလဲဆိုးကျိုးတွေရှိသလဲဒါတွေကိုတိုင်ပင်ဆွေးနွေးကြမှာဖြစ်ပါတယ်ဗျာဆိုတော့အဓိကကတော့ဟိုလူမှုကွန်ရက်ကတော့အခုကျွန်တော်မြန်မာပြည်ကဒါလူမှုကွန်ရက်နိုင်ငံလို့ကျွန်တော်တို့ပြောလို့ရတယ် Facebook ကအင်တာနက်ဖြစ်နေပြီပေါ့နော်အင်တာနက်ကိုရိုင်းကကျွန်တော်တို့ Facebook ဖြစ်နေတဲ့အတွက်ဒီလူမှုကွန်ရက်ဆိုတာကမြန်မာနိုင်ငံကလူတွေရဲ့ကျွန်တော်တို့အကြောင်းပဲမြန်မာနိုင်ငံကလူတွေရဲ့ဘဝပဲဖြစ်တယ်ဆိုတော့အဲ့ဒီကကြောင့်ဒီပွဲကိုနားထောင်မယ်ကျွန်တော်တို့တက်ရောက်မယ်ဆိုရင်မြန်မာပြည်ကလက်ရှိအခြေအနေတွေပေါ့လေနိုင်ငံရေးစီးပွားရေးဒါတွေအကုန်လုံးကိုကျွန်တော်တို့တည်သွားမယ်ဒါတွေပေါ်မှာကျွန်တော်လူမှုကွန်ရက်ကဘယ်လိုရိုက်ခတ်နေသလဲပေါ့နော်အကောင်အဆိုဒါတွေကိုကျွန်တော်မြင်ရမှာဖြစ်တယ်ဆိုတော့အဓိကတော့နှစ်ခုပေါ့နော်လက်ရှိအခြေအနေဖြစ်တဲ့ဝဲဝီယာဆိုတဲ့ဒီလူမှုကွန်ရက်ရဲ့ကောင်းကျိုးဆိုးကျိုးလက်ရှိအခြေအနေကိုပြောမယ်ပြီးတဲ့ခါကျရင်ဒါတွေပေါ်အခြေခံပြီးရင်ဘာတွေကျွန်တော်ပြင်လို့ရလဲပေါ့နော်လူမှုကွန်ရက်ကကျွန်တော်တို့ပေါ်ကောင်းကျိုးတွေပို့ရအောင်ဘာတွေလုပ်လို့ရလဲဆိုးကျိုးတွေဘယ်လို short ချလို့ရမလဲအဲ့ဒီဘက်ကိုသွားမှာဖြစ်တယ်ပေါ့နော်အဲ့တော့ပထမတစ်ချမ်းကတော့လက်ရှိအခြေအနေကိုပြောမယ်ဝဲဝီယာဆိုတော့ကျွန်တော်တို့ပြောမယ်ပြီးရင်ဒုတိယအချမ်းကတော့ what we can do ပေါ့လေကျွန်တော်ဘာလုပ်လို့ရမလဲဒီတဲ့ပို့ကောင်းဘာလုပ်လို့ရမလဲဆိုတော့နှစ်ချမ်းသွားမှာဖြစ်ပါတယ်တယောက်တဲ့လူကတော့ကျွန်တော်တို့အကုန်လုံးပေါ့လေဒါပေမဲ့အဓိကတက်တဲ့နာကတော့ဟိုဒီဌာနဆိုင်ရာပေါ့လေအစိုးရကလူကြီးတွေဒီဆိုရှယ်မီဒီယာဘူဝါဒနဲ့ပတ်သက်ပြီးတော့ဒါပေါ်ဆောင်နေတဲ့ပုံကိုယ်တွေပြီးတဲ့ခါကျတော့ကုမ္ပဏီတည်စီရဒီဆိုရှယ်မီဒီယာ strategy လုပ်နေတဲ့ဘူဝါဒချနေတဲ့လူတွေပေါ့လေ new view ဟာတွေဘာတွေလုပ်နေတဲ့ပုံကိုယ်တွေပြီးတဲ့ခါကျတော့ဒီဆိုရှယ်မီဒီယာကိုအရန်သုံးနေတဲ့ပုံကိုယ်တွေဒါကိုသုံးပြီးတော့ကိုယ့်ဘဝအတွက်အကောင်ကျိုးဒီအကောင်ဆိုးတွေကျွန်တော်တို့ဖန်တီးနေတဲ့ပုံကိုယ်တွေပေါ့နော်ဆိုတော့ဒီလိုပုံကိုယ်တွေတက်တဲ့ပါတယ်ဆိုတော့တက်တာအပြင်ဒါonline ကလည်းကျွန်တော်တို့လွှင့်သွားမှာဆိုတဲ့အခါကျတော့ online ကနေလည်းကြည့်ရှုပြီးတော့နားထောင်နေပါတယ်ကျွန်တော်ကတော့ဒီပထမ panel ဖြစ်တဲ့ social media ရဲ့ကောင်းကျိုးဆိုးကျိုးပေါ့နော်ဒီခုနကကျွန်တော်ပြောခဲ့တဲ့ဝဲဝီအားပေါ့လက်ရှိအခြေအနေကိုဖော်ပြတဲ့ panel မှာကျွန်တော်တို့ပါမှာပါကျွန်တော်တို့ panel မှာတော့လူအဆုံပါတယ်ဟိုနာမည်ကြီးပုဂ္ဂိုလ်တွေပေါ့လေ celebrity တွေလည်းပါတယ်နောက်ပြီးတဲ့အခါကျတော့ဒီ ID နဲ့ပတ်သက်တဲ့ပညာရှင်လည်းပါတယ်ကျွန်တော်တို့လို media သမားလည်းကျွန်တော်တို့ပါတဲ့အတွက်ဘက်ဆောင်တောင်းဆောင်ကနေပြီးတော့မှလက်ရှိ social media ရဲ့ကောင်းကျိုးဆိုးကျိုးကိုဒါကျွန်တော်တို့သုံးသက်ဆွေးနွေးသွားမှာပါ။ဆိုတော့အခု online ပေါ်မှာရှိနေတဲ့လူတွေကဒါ social media ပေါ်မှာရှိနေတဲ့ပုံကိုယ်တွေပဲဖြစ်ပါတယ်။အဲ့တော့ဒီကိုဘွားနဲ့ဒါ direct ပတ်သက်နေတဲ့ဒီ social media ရဲ့ gear ပေါ့လေ။ဒီ2020နဲ့ social media gear ဆိုတဲ့ဒီပွဲကိုတော့တေချာပေါ့ကျွန်တော်တို့အဲ့ဒီနေ့အချိန်ကိုမှတ်ထားပြီးတော့ကြည့်စင်ပါတယ်။ကျွန်တော်နားထောင်နေပါတယ်။